အားလုံးပဲမင်္ဂလာပါ Tech City Channel နဲ့ကြိုဆိုပါရစေဒီ channel နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာပိုင်းဆိုင်ရာနဲ့ဖုန်းပိုင်းဆိုင်ရာသင်ခန်းစာတွေကိုဗီဒီယိုနဲ့တကွလွယ်ကူရိုးရှင်းစွာမျှဝေပေးမယ့် channel ပဲဖြစ်ပါတယ်ဒီ channel လေးကိုအားပေးကြဖို့လည်းတောင်းဆိုပါရခင်ဗျာဒီတစ်ခါကျွန်တော်မျှဝေပေးမယ့်အကြောင်းအရာတော့ကွန်ပျူတာနဲ့ Facebook လုပ်နည်းပဲဖြစ်ပါတယ်ဒီကွန်ပျူတာနဲ့ Facebook လုပ်နည်းကတော်တော်များလူတက်ပြီးသွားဖြစ်ပါလိမ့်မယ်ဒါပေမဲ့အခုမှကွန်ပျူတာစသုံးတဲ့သူတွေအတွက်ရည်ညွှန်းပြီးတော့လုပ်တာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Facebook account လုပ်ဖို့အတွက်ကိုကျွန်တော်တို့ browser တစ်ခုဝင်ရမှာဖြစ်ပါတယ်ကျွန်တော်တော့သုံးနေကြဖြစ်တဲ့ကျွန်တော်တို့ Google Chrome ပေါ့နော်ဒီဟာလေးကိုကျွန်တော်သုံးမှာဖြစ်ပါတယ်အဲ့ဒီအတွက်ဒီမှာဒီဟာလေးကိုဖွင့်ပေးလိုက်ပါပြီးတော့ဒီနားလေးမှာပေါ်ဝန်တာလေးမှာကျွန်တော်တို့ www.facebook ချန်နယ်ပြန်ထားနေလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့အခုအကောင့်အသင်ဖွင့်မှာဖြစ်တဲ့အတွက်create new account ဆိုတာဟာဒီဟာလေးကိုတစ်ချက်နှိပ်ပေးပါပြီးတော့ဒီမှာကျွန်တော် first name ရှိမယ်ပြီးတော့ surname ရှိမယ်ပြီးတော့ဒီမှာကmobile number or email address ပေါ့နော် phone number တို့မဟုတ်email address နဲ့လုပ်လို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ first name မှာကျွန်တော်တို့ကြိုက်တဲ့နာမည်ကိုရေးပေးလိုက်ပါပြီးတော့ဒီမှာ surname ဒီကောင်ကကြတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့အမျိုးမျိုးနာမည်ဖြစ်ပါတယ်ဒီမှာကျွန်တော်တော့ဟိုပါလဲemail address နဲ့လုပ်မှာဖြစ်ပါတယ်ဒီမှာတစ်ချက်เนาะဒီ email ကမရှိသေးဘူးဆိုလို့ရှိရင်လည်းကျွန်တော်Gmail အကောင့်ဘယ်လိုလုပ်ရလဲဆိုတာဟာကျွန်တော်ဗီဒီယိုတင်ပေးထားတာရှိပါတယ်ဒါလေးကိုတစ်ချက်သွားကြည့်ပေးပါဦးเนาะပြီးတော့ဒီအောက်မှာလည်းဒီအပေါ်ဟာနဲ့တစ်ချက်ထဲဖြစ်အောင်ကျွန်တော်တို့စာရရမှာပါတယ်ပြီးတော့ဒီမှာ new password မှာဆိုလို့ရှိရင်ကျွန်တော်တို့ကြိုက်တဲ့ password ကိုရိုက်ထည့်ရမှာဖြစ်ပါတယ်ပြီးတော့ဒီ date of birth ပေါ့နော်ဒီမှာမွေးနေ့ပါမွေးနေ့မှာကိုမွေးနေ့ကိုထည့်ရမှာဖြစ်ပါတယ်ပြီးတော့ဒီ gender မှာဆိုလို့ရှိရင်တော့ female male customer ပေါ့နော်ဒါ female ကမင်းကလေး male ကယောက်ျားလေးပေါ့နော်ကျွန်တော် male ကိုရွေးလိုက်ပါမယ်ပြီးတော့ဒီအောက်နားလေးက set up ပေါ့နော်ဒါတစ်ချက်နှိပ်ပေးပါ if you have account we can have your file ဒါဆိုဒီမှာက no ပေါ့နော်create new account ကိုရွေးပေးလိုက်ပါဒီဟာလေးပေါ့နော်ဒီလိုမျိုးပြနေခဲ့ဒီရင်ပေါ့ဘာဖြစ်လို့ဒီမှာဒီနားလေးကဟာပြနေလဲဆိုလို့ရှိရင်เนาะကျွန်တော်ဒီကွန်ပျူတာထဲမှာlog in ဝင်ထားတဲ့ Facebook ရှိနေတဲ့အတွက်ဒီဟာလေးကိုเนาะ yes find my account ဆိုတဲ့ဟာလေးပြနေတာဖြစ်ပါတယ်ဒီလိုမျိုးပြနေမယ်ဆိုလို့ရှိရင်ဒီဖက်ပေးနာလေးက no create new account ဆိုတဲ့ဟာလေးကိုတစ်ချက်ရွေးပေးလိုက်ပါဒီနေရာလေးမှာ line နည်းနည်းဟိုဖြစ်လို့ရှိရင်တော့နည်းနည်းကြာတတ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Facebook account ကဒီ Facebook ဖို့အတွက်ကိုကျွန်တော်တို့ဒီနားလေးပေါ့နော် Simon Chin 557@gmail.com ကိုသူကဒီကုတ်နံပါတ်တော့ပို့ပေးမှာဖြစ်တယ်ဒါဆိုလို့ရှိရင်တော့ဒီဟာလေးကိုကျွန်တော်ဒီ Gmail ကိုကျွန်တော်တို့ဝင်လိုက်မယ်နော်ဒီကပေါ်နားလေးကဒီနားလေးမှာကျွန်တော်တို့တခုယူပြီးတော့နော် Gmail ဝင်လိုက်ပေါင်းမယ်
ပြီးတော့ဒီမှာ signature ရှိပါဒါတစ်ချက်နှိပ်နေပြီးတော့ password ထည့်မယ်ပြီးတော့ next နော်ကဲဒါ solution เนาะကျွန်တော်တို့အစောနာ Facebook ဒီ number ပေါ့เนาะဒီ number ဒီ 83260အဲ့ဒါကိုကျွန်တော်တို့ဒီနားလေးမှာသွားထည့်ရမှာဖြစ်ပါတယ်ဒီနားလေးမှာပေါ့เนาะ83260 83260 ဒါ solution เนาะဒီမှာ continue ဆိုရလေးကိုတစ်ချက်နှိပ်ပေးပါဒါ solution เนาะကျွန်တော်တို့ okay ထားလိုက်ပါဟုတ်ကဲ့ဒါ solution เนาะကျွန်တော်တို့ Facebook အကောင့်တစ်ခုရသွားပြီပေါ့เนาะ Facebook အကောင့်တစ်ခုရသွားပါပြီဆိုတော့ကျွန်တော်တို့ဒီ Facebook အကောင့်တစ်ခုရသွားပြီဆိုတော့ကျွန်တော်တို့ profile နဲ့ပြီးတော့ cover photo တွေဟိုဘယ်လိုထည့်မလဲဆိုလို့ရှိရင်ဒီနာဘေးလာရပါတော့ကျွန်တော်ဒီဟာပေါ့ဟို Simon Chain ဆိုတဲ့ဟာလေးဒီလိုမျိုးဟာနဲ့ဒီနေရာလေးကိုတစ်ချက်သွားနှိပ်ပေးလိုက်ပါတစ်ချက်ဝင်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာကင်မရာပုံလေးရှိပါတယ်ဒီကင်မရာပုံကိုဝင်ပြီးတော့ကျွန်တော်တို့ဒီမှာupload photo ကိုနော် upload photo ကိုတစ်ချက်ဝင်ပြီးတော့ကိုတင်ထားတဲ့ဒီဟိုကိုကြိုက်တဲ့ပုံတွေကိုယူပြီးတော့profile သုံးလို့ရပါတယ်ကျွန်တော်တော့ဒီမှာတော့ဆက်မထည့်သေးပါဘူးเนาะပြီးတော့ဒီမှာလည်းဒီနောက်က cover photo မှာဆိုလို့ရှိရင်လည်းဒီနားလေးဟာပေါ့เนาะဒီနားလေးဟာကိုတစ်ချက်ဝင်ပြီးတော့ဒီမှာ choose cover photo ဆိုတဲ့ဟာနဲ့ upload photo တွေရှိပါတယ်ဒီမှာ upload photo ကိုနှိပ်ပြီးတော့ဆိုတော့လိုပဲကျွန်တော်တို့ကြိုက်တဲ့အားလေးကိုရွေးပြီးတော့open ဆိုတာနဲ့ကျွန်တော်တို့cover photo ကထည့်ပြီးသားဖြစ်ပါလိမ့်မယ်ကျွန်တော်တို့ဒီမထည့်သေးပါဘူးเนาะဒီတိုင်းလေးပဲထားလိုက်ပါအောင်မယ်လို့ဆိုတော့ကျွန်တော်ဒီ Facebook ကိုကျွန်တော် log out ပြန်ပြီးတော့ထွက်လိုက်ပဲပေါ့နော်ဒီကျွန်တော်တို့ computer မှာကိုတယောက်တည်းပဲသုံးနေဆိုလို့ရှိရင်တော့အဆင်ပြေတယ် log out မထွက်လဲဒါပေမဲ့အများနဲ့သုံးတဲ့ computer တွေပါတယ်ဆိုလို့ရှိရင်တော့log out ထွက်ထားကောင်းတယ်ပေါ့နော်ဒီ log out ထွက်တာကလည်းအကျင့်တစ်ခုလိုပဲလုပ်ထားပါလို့ဆိုလို့ရှိရင်တော့ကိုရုံးမှာပဲဖြစ်ဖြစ်ကိုသုံးနေတဲ့အချိန်မှာ log out လုပ်ဖို့မိသွားတယ်ဆိုလို့ရှိရင်တော့သူများလိုက်ပြီးတော့ကိုယ့်ရဲ့personal အကြောင်းအရာတွေကိုလာပြီးဆက်စုမှာတွေကိုလည်းရှိတယ်ပေါ့နော်log out လုပ်တဲ့အကျင့်ကိုကျင့်ထားကြပါဒါဆိုရှင်ကျွန်တော် log out လုပ်ဖို့အတွက်ဒီ BB နားလေးကဒါဒီနေရာလေးကိုတစ်ချက်နှိပ်ပေးပါနှိပ်ပြီးတော့ကျွန်တော်ဒီ log out ပေါ့နော်ဒီနေရာလေးကိုဒီနေရာလေးကနေထွက်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ log out ထွက်သွားပြီပေါ့နော်ကိုဝင်ရှင်နေဆိုလို့ရှိရင်တော့ဒါမှဒီနားလေးကဒီနားလေးပေါ့နော်ဒီနားလေးမှာဆွမ်းနာကျွန်တော်တို့ Gmail နဲ့လုပ်တဲ့အတွက်ဆွမ်းနာကျွန်တော်တို့လုပ်တဲ့ Gmail ဒီ account ပေါ့နော်ဒီနားလေးကSimon Chin 557အဲ့ဒါနဲ့အဲ့ဒါ @gmail.com ဆိုပြီးရေးပြီးခါမှာဆွမ်းနာကျွန်တော်တို့ password ပေါ့နော်password ကိုရိုက်ထည့်တာဆိုလို့ရှိရင်เนาะကျွန်တော်တို့ Facebook အကောင့်ပြင်ပြီးရိုက်ထည့်ပြီးတော့ဒီ login ဝင်လိုက်လို့လဲဆိုလို့ရှိရင်เนาะFacebook အကောင့်ထဲကိုပြင်ရောက်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်เนาะအားလုံးနားလည်မယ်ထင်ပါတယ်အခုတော့အဆင်ပြေကြပါစေเนาะမသိတာလေးတွေရှိလို့ရှိရင်လည်းကိုမသိတာလေးတွေရှိခဲ့တည်ရှိတော့ပြီးတော့ကိုသိချင်တာလေးတွေကိုလည်း comment box မှာမေးထားလို့ရပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ